အဝိဖုန်ကြီးချက်နီးတရားတမျိုးဟာတရားနှစ်မျိုးတရားသုံးမျိုးတရားလေးမျိုးဆိုပြီးတော့ဝင်းကြီးချက်စာအုပ်လေးပေါ့နော်လေးရုပ်ထုတ်ထားပါတယ်ချက်နီးကိုခုချက်နီးကိုချက်တဲ့ခါကျရင်ဟို recipe အတိအကျနေပေါ့နော်အဲ့တိုင်းပဲတပုတ်စမ်းလိုက်ချက်လို့ရအောင်အကြီးကလမ်းညွန်ပေးတယ်ပေါ့နော်။ဘာစင်လိုက်ထည့်ပေးတယ်။အာလိုက်ချက်တဲ့လူကကိုချက်တဲ့ပုံစံကအရသာရှိရှိနဲ့သုံးဆောင်လို့ရအောင်ပေါ့နော်။ဟိုနမည်ကတော့ချူဝီလို့ခေါ်ပါတယ်။အများကတော့ဝီဟိုလာဝီဖောက်ဆိုပြီးတော့သိကြပါတယ်ရှင်။အဝင်းစားလုံးပြတာဒီ2009လောက်ပေါ့နော်။ဝီအိနောက်ကြပြီးကစားလုံးမှာဝီရာရင်းချက်နီးတွေကိုဒါတငယ်ချင်းတွေကအီးမေးလ်ကနေပြောသွားဝီ share ပေးတယ်။ဆိုတော့တငယ်ချင်းကပြောတာပေါ့နော်။ဝီပေါ့နော်အီးမေးလ်နဲ့ share သူတို့ပဲရမယ်ပေါ့နော်။ဆိုတော့ဝီနီအဲ့ချိန်က blog တွေကရန်ခစ်စားနေရောလေ။ဒီ food blog လေးတခုလောက်လုပ်လိုက်မယ်ဆိုရင်ဒါအားလုံးနဲ့ချက်နီးလေးကိုကြီးလို့ရမယ်ဆိုပြီးတော့ဒါwe food house ရဲ့နာမည်လေးနဲ့ we food blog လေးကိုစပြီးတော့လုပ်ဖြစ်သွားတာပါအဲအခုဆိုရင်အားလုံးပေါ့နော်အခုဆိုရင်ဒါ14နှစ်လောက်ရှိသွားပြီပေါ့နော်ကြာပြီပေါ့နော်ဒါ we နောက်ပိုင်းကျတော့ဒီ food blog လုပ်ပြီးနောက်ပိုင်းကျတော့ we food magazine မှာလည်းဟင်းချက်နီးတွေပေါ့နော်ဟာလာစဉ် we ရေးဖြစ်တယ်အဲ့ဒါကျတော့ we 4နှစ်လောက် we ရေးဖြစ်တယ် food magazine မှာလေအပီးွားတော့ဝီဒီဒီပေါ့နော်ဒီမဂဇင်းမှာရေးထားတဲ့ဤချက်နီးတွေကိုအကုန်လုံးဝီရဲ့တစ်နှစ်တခါစုပြီးွားရင်အဝီဖုန်ဤချက်နီးတရားတစ်မျိုးဟာတရားနှစ်မျိုးတရားသုံးမျိုးတရားလေးမျိုးဆိုပြီးတော့ဝီဤချက်စာအုပ်လေးတွေပေါ့နော်လေးရုပ်ထုတ်ထားပါတယ်ပြီးတော့နောက်ပိုင်းကျတော့ဝီ TV မှာလည်းဟင်းနေပေါ့နော်ချက်ဖြစ်ပါတယ်ဟုတ်ကဲ့ပါအာဒါကိုတော့ဒါမြန်မာဆိုခုခုချက်တဲ့ဤတဲမှာတော့ဒီမြန်မာဤချက်နီးတွေရောဝီရအကြိုက်ဆုံးပေါ့နော်ဒါပေမဲ့ဒီအရှန်ဟင်းပေါ့နော်ဒီတရုတ်ဟင်းပြီးတော့ဒီအိန္ဒိယဟင်းနေပေါ့နော်ဒီအိန္ဒိယဟင်းတွေပြီးတော့ထိုင်းဟင်းတွေပေါ့နော်ဝီအကြိုက်ဆုံးပါဟုတ်ကဲ့ပြီးတော့တခြားပေါ့ဒီယူရိုပီယန်ဟင်းတွေကလောက်တာတော့လောက်တယ်ဒါပေမဲ့ကိုပို့ပြီးတော့ကိုနဲ့ပေါ့နော်ကိုရင်းနှီးပြီးတော့ပိုကျွမ်းဝင်နေဆိုတော့အရှာအာရှဟင်းတွေပြောပါမှာပေါ့နော်အကြီးကတော့ဝီကြတော့ဒီပေါ့နော်ဝီတခုလည်းလက်ရှိတော့နော်ဖူဘလော့ဂါတွေအများကြီးပါပဲနော်တချို့ကြတော့ဒါဟင်းချက်နီးကိုရှယ်တဲ့ဖူဘလော့ဂါရှိတယ်တချို့ကြတော့လည်းဒီပေါ့နော်အစားအသောက်လမ်းညွန်ပုံစံမျိုးပေါ့နော်ဖူဘလော့ဂါတွေရှိတယ်အကြီးကတော့ပေးရပဲလှုပ်လှုပ်ပေါ့နော်ဝီလုံးနေရှိတာကြောင့်ဝီကြတော့ဒီချက်နီးကိုခုချက်နီးကိုချက်တဲ့ခါကျရင်ဟော recipe အတိအကျနေပေါ့နော်အဲ့တိုင်းပဲတပုတ်စမ်းလိုက်ချက်လို့ရအောင်အကြီးကလမ်းညွန်ပေးတယ်ပေါ့နော်ပြီးတော့စေတနာလေးပေါ့နော်စေတနာလိုက်ထည့်ပေးတယ်အာလိုက်ချက်တဲ့လူကကိုချက်တဲ့ပုံစံကအရသာရှိရှိနဲ့သုံးဆောင်လို့ရအောင်ပေါ့နော်အကြီးကတော့ဘယ်အလုပ်ပဲလုပ်လို့ပေါ့နော်စေတနာအပြည့်လုပ်ရင်တော့အောင်မြင်ပါပါဟုတ်ကဲ့ပါအာတီးသွင်းခဲ့တဲ့ဟင်းနေရာတွေကအများကြီးပေါ့နော်အများကြီးဆိုတော့ဘောက်ဆိုဝီချက်နေကြသည်ပေါ့နော်ဝတ်သနီချက်ပေါ့နော်ဝတ်သနီချက်ဆိုရင်ဒါဗမာချက်ပဲဒါပေမဲ့ဝီထွေနာရလေးရှိရပြီနောက်တစ်ခုကချက်ကချင်ချက်ပေါ့နော်ပြီနောက်သုံးတစ်ခုကကျတော့ဒီဝီအရင်တော့ကျတော့ဝီရန်ကုန်မှာလည်းစိုင်ဖွင့်နေဆိုတော့အဲ့တော့ကရောင်းနေဝသားတုတ်ထိုးဝသားတုတ်ထိုးဆိုရင်ဒါသူများရဲ့လုံအောင်မတူဝီဝသားတုတ်ထိုးပါဘောက်ဆိုဝီကိုယ်တိုင်ထွေနာတာပေါ့နော်အခုဆိုရင်ဝီဘန်ကောက်မှာဖွင့်နာရဲ့မွင်းကားဆောဆောဆိုင်ဆိုလေဒီမွင်းကားဒီဗမာပေါ့နော်မူမပြက်ပဲဝီချက်တာဒါပေမဲ့ဝီထွေနာရလေးရှိရဒီမှာဆိုလေပေါ့နော်မွင်းကားဆောဆောဆိုင်မှာဆိုလေအာဒီပေါ့နော်ဒီ food blogger ကိုစပြီးတော့မိတ်ဆက်တဲ့အချိန်မှာအခက်အခဲဆုံးလို့ပြောရမယ်ဘောက်ဆိုတော့အဲ့အချိန်တော့ဆိုရင်အများစုကကြတော့သူကဟာဈေးလေးသွားဝယ်လိုက်မယ်ဒီ channel ကိုအတိအကျမရေးလေးမရှိဘူးသူကဇလန်းလေးပုံစံမျိုး story လေးတွေရေးပြီးတော့အရှေ့ရေးလေးရှိတယ်ပေါ့နော်ပြီးရကြတော့ဒီနိုင်ငံတကာမှာ channel နဲ့ပုံစံမျိုးကြီးချက်စာအုပ်ပုံစံမျိုးပဲဒီ channel ကို blog grant တက်ရမယ်ဆိုပွဲတည်ဆိုပဲနဲ့စိုးစောအများကြီးဝိုင်းပြီးတော့ပုတ်ခက်ခံရတဲ့တော့ဟာလေဟာသူကရပြင်းစရာကြီးကိုဖတ်ရတာပြင်းမှုရမ်းကောင်းတယ်ပေါ့ရေးတာပေါ့ဘာ story မှလည်းမပါဘူးဒီ channel အတိအကျပဲရေးတာပဲရှိတယ်ပေါ့နော်အဲ့အချိန်တော့ပေါ့နော်ဟုတ်ကဲ့ပါအာခုပေါ့နော်ခုလက်ရှိကတော့ဝီပေါ့နော်ဒီဘန်ကောက်မှာစောစောဆိုင်လေးဖွင့်ထားရတယ်။နောက်တစ်ခုလုပ်ဖို့ရှိတာကြဝီဗမာဟင်းချက်မီးတွေကိုဒီအင်္ဂလိပ် version နဲ့ပေါ့နော်ဒီနိုင်ငံတကာမှာဝီဟင်းချက်စောက်လေးထုတ်ဖို့စိတ်ကူးလေးရှိပါတယ်ရှင်။ဟုတ်ကဲ့ဟုတ်အာပေါ့နော်ဝီကိုအမြင်အားပေးနေတဲ့ပိတ်သက်တွေအားလုံးကိုပေါ့နော်ဒီဘန်ကောက်မှာနေတဲ့ပိတ်သက်တွေအားလုံးနဲ့ဝီမုံငါစောစောဆိုင်လေးဘန်ကောက်မြို့ PTR Ratchet TV နားမှာဖွင့်လှစ်ထားပါတယ်လို့နော်လာရောက်ပြီးတော့ညီစံကြည့်မှုတွေအားလုံးဖိတ်ခေါ်ပါတယ်လို့အားလုံးကိုကျေးဇူးတင်ပါတယ်။